Đó đức cơ và rồi sự awati na tâu thị niya tha na ne sinh chen này ne lưu yu sa ra ở đó bà ne tu rồi sự chi cô gì toa bị sẽ chi mê lưu thế na toa du chi ra lấy cô chi mà một ở đây yếm chi chắc cũng biết ra bà awata ne để thì lưu sinh chen đấy sao mà sinh này သူတွေကကြမ်းကြမ်းဖတ်မှန်လေးချီကိုကြီးဆိုပြီးတော့ပရိသေတတော်အတိလေးမကုန်စိတ်ချုံအကြီးပဲစိတ်ချီကျင်တာနော်ဘုရားဝါဒလို့ဆိုရင်မဟုတ်ဘုရားဝါဒနဲ့မဆိုင်တဲ့အယူဆွဲတွေကအများကြီးဖြစ်နေတယ်အများကြီးဖြစ်နေဒါတွေကိုသိဖို့လိုအပ်တယ်ပေါ့နော်တကယ်ရောဟုတ်သလားတကယ်ရောဖြစ်နိုင်သလားမစဉ်းစားဘဲနဲ့ဆိုလိုက်ပြီးတော့ကျင့်ထုခရောက်မှာပဲကြိုက်သီးရုပ်ဖျားကိုသုံးတော့ပြည့်အောင်တက်လို့ရှိရင်တထေးဖြစ်တယ်အထမ်းသမားတွေခောက်တရလောက်တက်ထားရတော့မှာအခုချိန်ထိဒါလဲယုံလားဆိုယုံကြတာပဲယုံကြတာပဲမောပါမနဲ့တက်တာသုံးတော့ပြည့်ရင်တထေးဖြစ်တယ်သုံးတော့ပြင်ချမ်းသာတယ်ဆိုတက်တာပဲလူဟာဘာမပြောနဲ့ပြောရင်ယုံနေအဲ့ဒါဘာဖြစ်လို့လဲဆိုအသိညာအာနဲ့တယ်လို့ခေါ်တယ်ပေါ့အားလုံးယုံတာအသိညာအာနဲ့အဲ့တော့အသိညာကိုအာမနေစေရအောင်ချုပ်တိရှိမရှိစဉ်းစားတတ်ရမယ်လားလူကပြီးတော့ကြောက်လဲကြောက်တတ်တယ်ငါလုံးတာများမှားနေလားသူများတွေလုံးတယ်လို့လိုက်လုံမယ်ဆိုရင်အဲ့ဒါကြောက်တာ ကြောက်ပြီးတော့အများနဲ့ဖော်ညှိတာပေါ့ကြောက်လို့ရှိရင်အများနဲ့ဖော်ညှိရင်တော့အားတော့ရှိတာသိကြတယ်တယောက်တည်းဆိုကြောက်တယ်နှစ်ယောက်သုံးယောက်ဆိုဖော်ရတယ်ဩညလူတွေဖြစ်တာအဲ့လူတွေလည်းလူတွေကယုံကြတာပဲနော်ယုံကြပုံနာကြီးကအမှန်တမ်းချမ်းချမ်းစီးစီးနေရာမှာရေချိုးနေတဲ့အခါ ဘာလို့ချိုးတာတော့ဆိုငါလှုပ်တာတော့မကောင်းဘူးအောင်သူတွေစင်ကြအောင်ချိုးတာလို့ပြောတော့ဟိုရေးလာခတ်တဲ့ဟိုဆင်းရဲသူမလေးကကျွန်းမလေးကတော့ဆရာပုံနှိပ်အဲ့လိုဆိုလို့ရှိရင်ရှည်တဲ့ငါးတွေရောကြွမကုန်ဖွေဘူးလားမစင်ကြွေဘူးလားသူအမြဲတမ်းရေချိုးနေလေအဲ့ဒါလေးတော့မစင်စားနိုင်ဘူးသူကပညာတတ်ကြီးလေပညာတတ်ပုံသားကြီးဒါပေမဲ့ အယူဝါဒအစွဲအရသူလောက်တာတော့အဲ့ဒီကလေးမလေးကရှေခတ်တဲ့ကျွန်မလေးကနေပြီးတော့စဉ်းစားပြလိုက်တော့သူသဘောပေါက်သွားတယ်အဲ့ကျွန်မသဘောပေါက်သွားဟုတ်သားပဲရှေချိုးနေလို့စင်ကြဲမဲ့ဆိုရင်တော့ရေထဲကငါးတွေတို့မိချောင်းတွေတို့ရေသရဝါတွေကအကုန်စင်ကြဲကုန်မှာပေါ့ဟိုအဲ့လိုလေးကိုမစဉ်းစားနိုင်တဲ့သဘောကိုပြောပြတာပါ ဒါတော့ใจที่โยต้องก็สรแล้วพระพุทธลาอ๋องโหสวดเตียฮ้อถ่าดาเว้ဖြစ်နိုင်ပါတယ်ต้องก็ได้ยินนี่ตะเทဖြစ်တယ်สรเออพระพุทธลาอ๋องนอกตะคู่ชื่อที่คู่เกมาเปล่านี่จ้ะปกัญญาอุมาชื่อเดสวดพระพุทธ 4 สู่ตะนี่เด้ผู้ยินมาဖြစ်တယ်ญาဖြစ်တယ်อ่ะชื่อที่เด้อะแล้วเลยกระโปรเรหลูฤดูเมียนเลยตะมาฤดูไอ้หลูฤดูเป็ดสั่นยาดิ သူတို့ရတည်ပြီးတော့လှူလာအောင်လို့လှုပ်တာပို့ပေးအောင်လို့လှုပ်တာဒါလည်းယုံနာပဲလူပြတ်မယုံဘူးဆိုတာမဖြစ်ဘူးယုံတယ်သွားလဲကြတာဘာလို့သွားတော့ဟာဆွဲတော့လေးစုတနေတဲ့ဖူးကတနေတဲ့ဖူးရင်အမှန်တမ်းကြီးမာတဲ့အကျိုးရှိတယ်တို့ကတော့ထင်ကြအကျိုးဆိုတာဘာလဲဆိုတာမသိဟုတ်တယ်အဲ့ထက်ကပတ်စံတော့ထွက်သွားပြီ ဟိုဘက်ကိုသင်္ဘောနဲ့ကူးလိုက်ရရင်သုံးဖို့လေးနဲ့ကူးလိုက်ရရင်ပတ်စပ်ပေးရမယ်။ညင်းလဲသွားလဲပတ်စပ်ပေးလိုက်ရမယ်။အချိန်မီအောင်သွားလိုက်ရတာ။ကိုကြတော့ဘာကြနော်ဆိုအဖေအဖူလို့ရှိရင်ကုသိုလ်တော့ရအောင်ပေါ့။သွားခြင်းနဲ့လောဘနဲ့သွားလို့ရှိရင်တော့မောရဖတ်တယ်။မောရဖတ်တယ်။စဉ်းစားဖို့ပြောတော့ပါဒါတွေ။လောကမှာယုံကြည်မှုနဲ့ပဲစခန်းသွားနေကြတာတွေများတယ်။